အဆင့်မြင့်မြောင်ရမ်းခြင်းလက်ချောင်းတောင်ခြင်းကယ်ဆီယမ်ဓာတ်ပြတ်ခြင်းများအတွက်အယိုးနဲ့အဆင့်အမြင့်ကိုထောက်ပံ့တဲ့ဒီအဖြစ်ဆွဲအစားအစာကိုတောက်ပါတဘာဝငမန်းမရရှိရဲ့ငမန်းအယိုးနုံမုံသည်အဆင့်ရောင်နာကိုကာကွယ်ပေးပါသည်အယိုးဆဲကိုပြူကွဲခြင်းကိုကာကွယ်ပါတယ်ကယ်ဆီယမ်ဓာတ်ကပေါ်နဲ့အယိုးများကိုခိုင်မာစေပါတယ်စံရွေးကနေထုတ်ယူတဲ့ပစ္စည်းကတတူးဆန့်ကျင်ပစ္စည်းတစ်ခုဖြစ်ပါတယ်။ဥပမာအဆင့်ရောင်ရမ်းမှုကိုကာကွယ်ပေးပါတယ်။မက်ဂနီဆီယမ်ဓာတ်နဲ့ဗီတာမင် D ကကိုခန္ဓာကိုထောက်ပံ့ပြီးကယ်ဆီယမ်ဓာတ်ကိုကောင်းမွန်စွာစုပ်ယူခြင်းကိုကူညီပေးပါတယ်။အလက်စတင်းနဲ့ကောလာဂျင်ကိုထုတ်လို့ရမှကူညီပါတယ်။ရိုးရိုးရှည်တန်းကိုဒီရက်တစ်ထုပ်နဲ့ဖြော်ပြီးမနက်စာမစားရင်တောင်းနိုင်ပါတယ်။ကိုခန္ဓာကိုကောင်းမွန်စွာထောက်ပံ့မှုကောလာဂျင်နဲ့အတူတွဲတောက်တင်ပါတယ်။အစားအသောက်နဲ့ဆေးဝါးကုတ်ကလေးဦးစီးဌာနမှာမှတ်ပုံတင်ခဲ့ပြီးလူမျိုးဘာသာမျိုးတောက်ဖို့စံချိန်ကိုမိပါတယ်။ဒီအဖြစ်ဆွဲအစားအစာကအယိုးနဲ့အဆင့်များကိုထောက်ပံ့ပါတယ်။နိုင်ငံတော်ဝင်ဆက်ဆက်မအယောင်ဆိုင်များမှာရောင်းချပေးနေပါတယ်။